အားလုံးပဲမင်္ဂလာပါဗျခုနှစ်ရက်6ရက်ကကျွန်တော်လည်းခရီးထွက်လို့လိုင်းမောင်နဲ့နည်းနည်းလေးဝေးသွားပါတယ်ဗျဟုတ်ကဲ့ပစ္စည်းတွေကတော့အသစ်တွေရောက်ပါတယ်ဟုတ်ကဲ့ပါအသစ်ဆိုတာထက်ကျွန်တော်တို့ပြည်တွင်းအသုံးမပြုရသေးတဲ့စက်ကင်းတွေပါနော်အမှန်တွေပါနော်ကျွန်တော်တို့ဒါတွေအတုမဟုတ်ပါဘူးအတုတွေကတတ်တတ်ရှိပါတယ်ဟုတ်ကဲ့ပါဒီကောင်းလေးဆိုရင်တော့ဒါကျွန်တော်တို့30အောက်ခလေးနဲ့ရမယ်ပေါ့နော်တစ်စုံတစ်ဆက်စင်ပဲတစ်ချက်နဲ့စက်ကင်းနဲ့အသက်ဘယ်လိုဈေးကွာလဲ quality ကြောင့်ဈေးကွာပါတယ်စက်ကင်းကဈေးပိုတယ်ဘာကြောင့်လဲအမျိုးအစားနဲ့ quality ကြောင့်ဈေးပိုတာပါဟုတ်ကဲ့ China အတုတွေရှိပါတယ်စက်ကင်းအမှန်တွေလဲ China တွေပါเนาะကျွန်တော်တို့ဈေးမြင့်လို့ပေါ့အမေရိကန်မိတ်လားလို့မမေးကြပါနဲ့ဗျเนาะအဲ့ဒါအမေရိကန်မိတ်တွေလဲကျွန်တော်တင်မရောက်နိုင်ပါဘူးဈေးအရန်ကြီးတဲ့အတွက်ဒါမှမပေါ့ China မှာအတုနဲ့အဆက်ပေါ့နော်အဲ့လိုမျိုးလေးတွေတော့ရှိပါတယ်ဗျဒါမှတော့ Yamaha တို့တွေမှာပြီးရင် Indo Mate တို့အဲ့လိုမျိုးတွေ Germany Mate အရင်မျက်နှာကြီးတွေဆိုရင်တော့မရှိပါဘူးဗျာအပေါ်မှာအသက်ပါကင်တွေရှိပါတယ်390အပေါ်390 Jordan တွေလည်းရှိပါတယ်အသက်ပါကင်တွေဒီကောင်တွေလည်းဟုတ်ကဲ့ဒီမှာလက်ရှိရောက်နေတာတွေကတော့မဖွင့်ရသေးဘူးပေါ့နော်အပစ္စည်းတွေရောက်ဒါကြာမာသေးတယ်ရောက်ဖို့ရှိတဲ့ပစ္စည်းတွေကတော်တော်များများရှိပါတယ်ပစ္စည်းတွေရောက်နေတာတွေကတော့ရှိပါတယ်ဒါမှကျွန်တော်လည်းခရီးထွက်နေတော့ဖွင့်ဖို့မအားသေးတာပေါ့နော်ဟုတ်ကဲ့အခုဒါဒီနေ့ဖွင့်ပြီးတော့ပုံစုံလေးတွေကိုကျွန်တော်ရိုက်ပြီးတော့ပို့ပေးပါမယ် Facebook မှာလာကြည့်ရင်တော့လည်းပို့ပြည့်စုံပါတယ်ဗျ Facebook မှာကိုအောင်သူအကောင့်မှာဟုတ်ကဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ